အားလုံးပဲမင်္ဂလာပါရှင် Revolve by Moni Channel မှာကြိုဆိုလိုက်ပါတယ်ရှင်2010ခုနှစ် January လထုတ် U Magazine ထဲကလွင်မာအောင်အောက်ကံရဲ့လူငယ်တဦးဤရှင်တန်ချင်းဆိုတာလေးကိုဖတ်ပြมาဖြစ်ပါတယ်ရှင်နားဆင်ခံစားကြည့်ပါဦးเนาะလွင်မာအောင်အောက်ကံလူငယ်တဦးဤရှင်တန်ချင်းတနေ့ထက်တနေ့ပြောင်းလဲလာတဲ့အသက်အရွယ်ကြောင့်လားအကြခဏကြုံတွေ့နေရတဲ့ဘဝအတွေ့အကြုံပပလေးတွေကြောင့်ပဲလားဆိုတာကိုတော့သိချာမပြောတတ်ပါကျမရဲ့ပြင်းထန်တဲ့အယူအဆနဲ့စိတ်တွေဟာတစ်ခါတစ်ခါယော့ယော့ပြီးနေတတ်ပါတယ်သိကြတာတစ်ခုကတော့လေးစားအားကျရတဲ့အမျိုးသားစာပေစုရစာရေးဆရာဦးကောင်းတန်းရဲ့ကျေးဇူးကြောင့်ပါဆရာဦးကောင်းတန်းကျမကိုမသိပါကျမတို့မြို့မှာရှိတဲ့စာဖတ်ဝါသနာရှင်တိုင်းကိုဆရာမသိတာအဆန်းတော့မဟုတ်ပါကျမကတော့မျိုးဆက်တဲ့လူငယ်တွေရဲ့ဖခင်လို့ကိုဆရာကိုတင်စားခြင်းပါတယ်။တပတ်ကိုနှစ်ခါလောက်မှကောင်းတန့်စာကြည့်ရိုက်ကိုမတွားဖြစ်ခဲ့ရင်ကျမရဲ့စိတ်ထဲမှာတခုခုလိုအပ်နေတယ်လို့ခံစားရပါတယ်။ဆရာရဲ့စာကြည့်တိုက်မှုကလည်းမရောက်တာကြာရင်ကျမကိုမျှော်နေမိတတ်ပါတယ်။ကျမကလည်းစာကြည့်တိုက်မှာနေ့စဉ်ထုတ်သတင်းစာအပတ်စဉ်ကြာနယ်နဲ့ဘ ഹു ဒုတစာဖတ်ပြတာကနည်းနည်း၊သူမနဲ့စကားပြောတာကများများဖြစ်နေပါတယ်။စကားပြောပြီးမှသူမညွှန်းတဲ့စာအုပ်ကိုကြိုင်ပြီးပြန်လာတတ်တယ်လေ။သူမပေးတဲ့စာအုပ်တိုင်းကလည်းကျမအကြိုက်တွေကြီးပါပဲ။2009ခုနှစ်မတ်လထုတ်ပထောက်ပွင့်သစ်မဂ္ဂဇင်းကိုကောင်းတန့်စာကြည့်တိုင်းမှစာကြည့်တိုင်းမှုပေးတဲ့အတွက်ပထမဆုံးချိန်ဖတ်ဖြစ်ခဲ့ပါတယ်။စာရေးဆရာနတ်နွယ်ရဲ့ပုံနဲ့မျက်နှာဖုံးကာပါတင်ထားတဲ့စာအုပ်ဖြစ်လို့စိတ်ဝင်စားစွာနဲ့ပဲကျမဖတ်လိုက်ပါတယ်။စာရေးဆရာနတ်နွယ်ရဲ့ဘဝစာပေခီးတစ်လျှောက်လုံးကเจ้าหยาတွေကိုစာရေးဆရာပေါင်းစုံကရှုမြင်သုံးသပ်တင်ပြထားတာတွေကိုအသေးစိတ်ဖတ်ရတဲ့အခါလက်ကမချခြင်းလောက်အောင်ကိုနှစ်သက်မိပါတယ်။ဆရာနတ်နွယ်ရဲ့အနေအေးတဲ့စိတ်ဓာတ်နဲ့စီကံကောင်းတဲ့လုပ်ရက်တွေကိုလေးစားနေမိပြန်ပါတယ်။စာရေးဆရာမခင်နှင်းဦးကဆရာနတ်နွယ်ရဲ့စာပေအကြောင်းရေးထားတဲ့စောင်းပါကိုဖတ်ရတဲ့အခါကျမအလွန်ကိုစိတ်ဝင်စားခဲ့ရပါတယ်။ကျမရန်ကုန်ကိုအလဲသွားဖြစ်တဲ့အခါတိုင်းအန်တီဒေါ်ခင်နှင်းဦးရှိတဲ့ရန်ကုန်တက္ကသိုလ်စာကြည့်တိုက်ကိုရောက်ရောက်သွားတတ်ပါတယ်။ဘယ်ရှေးဘွားကရှေးရည်ဆက်ကြောင့်ရတော့မသိပါ။အလုတ်အလွန်များပြီးစကားပြောအေးဆေးတည်ငြိမ်တဲ့အန်တီဒေါ်ခင်နှင်းဦးကိုကျမချစ်ခင်လေးစားမိပါတယ်။ရန်ကုန်တက္ကသိုလ်စာကြည့်တိုက်ရောက်တဲ့အခါကျမကပထောက်ပွင့်သစ်မဂ္ဂဇင်းမှာအန်တီရဲ့ဆောင်းပါဖတ်ပြတဲ့အကြောင်းပြောလိုက်တဲ့အခါတည်ငြိမ်တဲ့အပြုံပေါ့ပါသွက်လက်တဲ့ခြေလန်းတွေနဲ့စာဖတ်ခန်းရှိရာကိုခေါ်သွားပါတယ်။လာစင်ထုံမဂ္ဂဇင်းတွေနဲ့အတူပထောက်ပွင့်သစ်မဂ္ဂဇင်းအဟောင်းတွေနဲ့အစ်စ်ကိုကျမစိတ်တိုင်းကျဖတ်စီပါတယ်။အဲ့ဒီနေ့ကကျမဖတ်ဖြစ်တဲ့ပထောက်ပွင့်သစ်မဂ္ဂဇင်းမျက်နှာဖုံးရှင်ကပါမောက်ခအထောက်တာတန်းထုံးမှာပထောက်ပွင့်သစ်ရဲ့ထူးခြားချက်ကတော့လူတွေလေးစားအားကျအတူယူလောက်တဲ့ပုံနဲ့ဆန်နဲ့ပြည့်စုံတဲ့စာရေးဆရာများကိုသာမျက်နှာဖုံးတင်ခွင့်ရှိတဲ့မဂ္ဂဇင်းဆိုတာကိုဖတ်ဖြစ်ခဲ့ရပါတယ်။ကျမကတော့စာဖတ်ဝါသနာပါသူပြီးပြီးမျက်နှာဖုံးရှင်စာရေးဆရာကြီးတွေနဲ့သူတို့ရဲ့အကြောင်းကိုရေးသားထားတဲ့စာရေးဆရာဆရာမတွေအားလုံးကိုလည်းလေးစားနေမိပါတော့တယ်။လေးစားမှုနဲ့အတူအတူယူအားကျတဲ့စိတ်တွေလည်းပေါ်ပေါက်လာခဲ့မိပါတယ်။အတူယူအားကျစိတ်တွေပေါ်လာတဲ့အခါမှာကျမအထက်တန်းကျောင်းသူဘွားကအမှတ်ရစရာကျောင်းလေးများကိုပြန်လည်သတိရမိပါတယ်။ကျမကိုယ်တန်းတုန်းကအတန်းမိုင်ကဆရာမတော်တင်တင်ဖြစ်ပါတယ်။ဆရာမကစာသင်ချိန်မှာသင်ခန်းစာနဲ့သက်ဆိုင်တဲ့အကြောင်းအရာတွေပြောကြားရင်းအတန်းသူတန်းသားအားလုံးကိုဘာဖြစ်လို့ကျောင်းကိုလာပြီးစာသင်ကြတာလဲလို့မေးလိုက်ပါတယ်။အဲ့ဒီအခါအတန်းသူတန်းသားတွေကပညာတတ်ဖြစ်ရှင်လို့ဆရာဝန်ဖြစ်ရှင်လို့အင်ဂျင်နီယာဖြစ်ရှင်လို့ဆရာမဖြစ်ရှင်လို့ဆိုပြီးတယောက်တစ်မျိုးစီအဖြေပေးနေကြပါတယ်။ဘာဖြစ်လို့အဲ့ဒါတွေဖြစ်ရှင်ကြတာလဲလို့ဆရာမကမေးလိုက်တဲ့အခါအလေကျော်ကခန့်နှောက်နှောက်ကောင်လေးကတော့ပြောပါတယ်ပတ်စံရခြင်းလိုပါတဲ့တခန်းလုံးသူကြည်ငါကြည်နဲ့အဲ့ဒီစကားကိုပြုံးမိကြပါတယ်အတန်းအရှိပိုင်းကလူတွေကလည်းအနောက်ကလူတွေများတိတိမလားဆိုပြီးအနောက်ဘက်အတန်းကိုလှည့်ကြည့်ကြတယ်အတန်းအနောက်ဘက်ကလူတွေကလည်းရှေ့တန်းကစာတော်တဲ့လူများတယ်သူတို့များတိကြမလားဆိုပြီးအပြန်လန်ကြည့်မိကြပါတယ်ဘယ်သူတဦးတယောက်စီကဘာတန်မှထွက်မလာတဲ့အဆုံးမှာကျမတို့ရဲ့ဆရာမကလူရဝင်အောင်လို့ဟေ့လူရဝင်အောင်လို့ဟဲ့ဆိုပြီးအပြုံးချူချူနဲ့အော်ပြောလိုက်ပါတယ်။အဲ့ဒီနေ့ကဆရာမပြောခဲ့တဲ့လူရဝင်အောင်လို့ဆိုတဲ့စကားကိုဆရာမတင်တဲ့စာအုပ်ရဲ့ထိပ်မှရေးပြီးစိတ်ထဲမှာလည်းစွဲနေအောင်မှတ်ထားလိုက်ပါတယ်။ကျမဆယ်တန်းနှစ်ရောက်တဲ့တနေ့မှာဘာသာရဲ့ဆရာမလာတဲ့အတွက်ဆရာဦးတောင်ထေးကျမတို့အတန်းကိုဝင်ထိန်းပေးပါတယ်။ကျမတို့အတန်းမှာ
ဆရာရဲ့စာတင်ချိန်မပါပါဘူးဆရာကကျောင်းခေါ်ချိန်စာအုပ်ကိုကင်ပြီးပထမဆုံးကျမရဲ့အမိကိုခေါ်ပါတယ်ပြီးတော့ဆယ်လန်းအောင်ကျင်လားဆိုပြီးဆက်မေးလိုက်ပါတယ်ကျမကဟုတ်ကဲ့ဆိုပြီးခေါင်းကိုခက်မြန်မြန်လေးညိတ်ပြလိုက်ပါတယ်ဘာဖြစ်လို့အောင်ကျင်တာလဲလို့ဆရာကထပ်မေးလိုက်တဲ့အခါကျမရဲ့ရင်ထဲမှာတစ်နှစ်လုံးတင်းထားရတဲ့ဆရာမရဲ့လူရဝင်ကျင်လို့ပါဆရာဆိုတဲ့စကားကိုချက်ချင်းပဲပြန်ဖြေလိုက်မိပါတယ်ဆရာကတော့နောက်ထပ်ကျောင်းသူကျောင်းသားတွေကိုအဲ့ဒီမေးခွန်းကိုပဲတယောက်ပြီးတယောက်ဆက်မေးနေပါတော့တယ်ကျမကတော့သူများဖြေတာတွေကိုနားမထောင်ဖြစ်တော့ပဲကျမပြောလိုက်မိတဲ့လူရဝင်ကျင်လို့ပါဆရာဆိုတဲ့စကားလုံးရဲ့အတိတ်ပဲကိုထပ်ခါထပ်ခါစဉ်းစားနေမိပါတယ်ဆရာကသာဘာဖြစ်လို့လူရဝင်ကျင်တာလဲလို့မေးလာခဲ့ရင်တော့ကျမဘလို့များပြန်ဖြေဖြစ်အောင်မယ်ဆိုတာကိုမဝေခွဲတတ်ခဲ့ပါဘူးဟိုးလွန်ခဲ့တဲ့ဆယ်စုနှစ်တစုကျော်စီကဒီအကြောင်းတွေကိုကျမတို့ရဲ့ဆရာဆရာမတွေနဲ့အတန်းဖော်တွေကတော့မှတ်မိတော့မယ်မထင်ပါဘူးကျမကသာရင်ထဲမှာအမြဲတမ်းသိမ်းထားခဲ့ရတာပါလူတိုင်းလူတိုင်းလူရဝင်ကျင်ခဲ့ကြသူတွေကြီးပဲဖြစ်ပါတယ်ဒါကြောင့်သူတို့တွေဟာနေ့စဉ်နဲ့အမျှလှုပ်ရှားရုန်းကန်ရင်းနဲ့ကြိုးစားနေကြရတာပါပေသို့တော်သူမှလူရာဝင်ကျင်တဲ့သူမရှိပါဘူးလူရာဝင်ကျင်တာကိုကျွန်တော်လူရာဝင်ကျင်ပါတယ်ခင်ဗျာကျမလူရာဝင်ကျင်ပါတယ်ရှင်လို့ဘယ်သူမှထုတ်ဖော်ပြောကြားကြလိမ့်မရှိပါဘူးရှိလည်းမရှိသင့်ပါဘူးကျမကသာပြောခဲ့မိတာတွေကိုတွေးပြီးတခါတလေရှက်နေမိပါတယ်လူရာဝင်ကျင်တယ်ဆိုတာထိုင်ပြီးပါးစပ်ကပြောနေလို့ရတဲ့အရာမဟုတ်ပါဘူးကိုယ်တိုင်စူးစမ်းရုံးကန်ပြီးမှရနိုင်တဲ့အရာတွေပါမူလတန်းကျောင်းတွေမှာစတုဒ္ဓတန်းကျောင်းသူကျောင်းသားတွေကတော့ဆရာဆရာမတွေရဲ့အားထားရဆုံးသူတွေဖြစ်ကြပါတယ်။တွက်လက်ချက်ချပြီးစာတော်သည့်ကျောင်းသားကျောင်းသူများမှာထိတ်တန်းကိုရောက်နေတတ်ပါတယ်။ကလေးများစုကတော့ဆရာဆရာမတွေရဲ့တချို့တာဝန်လေးတွေကိုသူတို့ကိုမျှဝေပေးတတ်လင်လူလူချင်းချင်းနဲ့လက်ခံတတ်ပြီးအတိအမှတ်ပြုခံကျင်ရသည့်ကလေးများကရောလူရဝင်ကျင်သည့်ကလေးတွေပဲလားဆိုတာကိုတခါတရံစဉ်းစားနေမိပါတယ်။အထကကျောင်းကြီးမှာ9ရက်မှ10ရက်အထိတက်ရောက်ပညာသင်ကြားခဲ့ရတဲ့နှစ်တွေတိုင်းအခန်းထဲမှာအတန်းကောင်းဆောင်တာဝန်ယူထားပေးလေရှိသည့်ကျောင်းသားလေးတွေကရောလူရဝင်နေကြသူတွေဟုတ်ပါရဲ့လားဆရာဆရာမအားကိုးရတဲ့သူအတန်းဖော်ချင်းချင်းလေးစားအားထားရတဲ့သူတွေကရောကျမထင်တဲ့လူရဝင်နေကြတဲ့သူတွေပါလားကျမကြုံတွေ့ခဲ့ရတဲ့အတန်းကောင်းဆောင်တိုင်းဟာလူတိုင်းတော့အစက်တန်းမအောင်ကြပါဘူးအပြင်စည်းပွားရေးလုပ်ငန်းတွေမှာလုပ်ကင်ကြတဲ့သူတွေရှိသလိုကျမတို့မြို့လေးရဲ့ဘာသာရေးသာသနာရေးပညာရေးလူမှုရေးစတဲ့ပရဟိတလုပ်ငန်းတွေမှာဝိုင်းဝန်းကူညီလှုပ်ဆောင်ကြတဲ့သူတွေကိုလည်းနေရာတိုင်းမှာတွေ့နိုင်ပါတယ်ဆယ်တန်းအောင်မြင်ကြသူတွေကတော့သူတို့ရဲ့ဘဝရှိရေးနဲ့အများအကျိုးအတွက်ဦးဆောင်နေနိုင်တဲ့သူတွေဖြစ်နေကြပါပြီလူရဝင်းနေဆိုတာလူအများကြီးအတိမတ်ပြုခြင်းလေးစားခြင်းအားကိုးခြင်းခံရသူတွေဆိုတာကိုအချိန်ကာလတွေပြောင်းလဲလာတာနဲ့အမျှကျမသိမြင်လာခဲ့ရပါတယ်လူတဦးတယောက်စီမှာသူတို့ရဲ့ကိုယ်ပိုင်အစွမ်းစလေးတွေရှိတတ်ကြပါတယ်လူတိုင်းမှာစူးစမ်းရင်စူးစမ်းသလောက်ကိုယ့်ရဲ့ပတ်ဝန်းကျင်မှာအတိုင်းအတာတစ်ခုခုအထိအောင်မြင်မှုရနိုင်တယ်ဆိုတာကိုလူတိုင်းသိရှိပြီးဖြစ်ပါတယ်ပတ်ဝန်းကျင်ရှိလူအများကြီးအတိမတ်ပြုခြင်းလေးစားခြင်းအားကိုးခြင်းကိုရောလူရဝင်ကျင်သူကျမခံရဘူးပါသလားလို့ကိုပြန်စစ်ဆေးကြည့်လိုက်မိပါတယ်လူများအတိမတ်ပြုခြင်းလေးစားအားကိုးခြင်းထက်ကျမကိုကျမရောအတိမတ်ပြုပြီးလေးစားမိပါသလားကို့ပေါ်သူများဦးစားပေးအတိမတ်ပြုခံကျင်တာနဲ့မဟုတ်တာမမှန်တာမကောင်းတာပြောမိလုံးမိကြံမိခဲ့ဘူးပါသလားဆိုတာကိုပါစဉ်းစားလိုက်မိပါတယ်ကိုမှမလေးစားနိုင်သောလူတစ်ယောက်အဖို့ဤလောကကြီးမှာဘယ်သူကိုမျှဘာကိုမျှမလေးစားတတ်တော့ပါအတ္တနုဝါဒဘေးတိအလွန်ကြောက်စရာကောင်းလာကြသည်ထို့ကြောင့်ဤလောကဝယ်လေးစားသူကိုလေးစားတတ်ဖို့လေးစားရမည့်အရာကိုလေးစားတတ်ဖို့အရင်အမြင့်အကျဆုံးအစင်မှာကိုလေးစားသူဖြစ်ဖို့အတ္တနုဝါဒဘေးမှကင်းလွတ်နေစေဖို့ပဲဖြစ်ပါသည်လို့ရေးထားတဲ့ဆရာချစ်ဦးညိုရဲ့လေးစားခြင်းအကြောင်းကိုဖတ်ပြီးတော့စင်ကျင်နေမိပါတယ်ကျမတို့တွေကလေးဘဝအရွယ်ကစပြီးကိုလေးစားတယ်မလေးစားဘူးဆိုတာကိုအသေးချာမစဉ်းစားခဲ့ကြပေမဲ့ကိုအထင်ကြီးတဲ့စိတ်ကတော့မကြာခဏကြုံတွေ့ရတတ်ပါတယ်။မူလတန်းအရွယ်ကလေးတန်းအောင်တဲ့အခါငါမစိုးဘူးလို့တွေးမိကြပါတယ်။ရှစ်တန်းအောင်တဲ့အခါမှလည်းငါတော်သားပဲလို့ထင်ခဲ့ဘူးပါတယ်။ဆယ်တန်းအောင်တဲ့အခါမှတော့ငါလူစပူမှရှိသေးရဲ့လားလို့တောင်ကြုံဝါတက်ပြန်ပါတယ်။တက္ကသိုလ်တစ်ခုကဘွဲတစ်ခုကိုရလာတဲ့အခါမှတော့ငါဘာမှမသိသေးပါလားဆိုပြီးတော့
ပြန်ပြီးတွေ့ဝေလာတတ်ပြန်ပါတယ်အဲ့ဒီလိုတွေ့ဝေတဲ့စိတ်ဖြစ်လာတဲ့အခါမိမိမသိသေးတဲ့အကြောင်းကိုသိလာခဲ့လို့ပါပဲမသိသေးတဲ့အကြောင်းကိုသိလာတာဟာမိမိအတွက်အခွင့်အရေးတစ်ခုပေါ်လာတာပါပဲအဲ့ဒီအခွင့်အရေးကတော့ဘွဲ့ရဆိုတာကြောင်းပြီးသွားတာမဟုတ်ပါဘူးဆက်လက်ပြီးတင်ယူဖို့အတွက်လမ်းကြောင်းတစ်ခုပေးခြင်းဖြစ်ပါတယ်ဒီလမ်းကြောင်းပေါ်မှာရှောက်လန်းရင်းဖြင့်လဲလမ်းခွဲတွေအများကြီးတွေ့ကြရအောင်ပါပါကျမကတော့ကျမမျှော်လင့်မိတဲ့အသည့်လေးတွေနဲ့စာပေဆက်လက်တင်ယူရင်းဘဝစာပေမျိုးစုံကိုလေ့လာဖတ်ရှုပြီးဒီလမ်းကြောင်းပေါ်မှာဆက်လက်ရှောက်လန်းရင်းဖြင့်လွင်မအောင်အုတ်ကန်ဟုတ်ကဲ့ပါရှင်နာစင်အားပေးကြသူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျမ်းမာဖေးကင်းကြပါစေ